มิงลาวาชินณท่อมะสะตะกุเนมะลาสะกุยะเนตวนมุลิวะตาเนสะลาเบราตะเรมะโกเนปิรอมุลิวะตาเนสะลาเบราญ่อนจ้ามุสีดานามาทุบแยจินญาบะเมชินลงแกเรณะสะลินายตวนกาผิปอแกเรเนปูจัยจินเนมะมามุนทีเนมะมะลาเยปอมันปูจัยแทง5ดีกรีเซลเซียสเนปะกุไรนิดาจีเอยาวิไดนิดาจียางกุไรนิดาจีกะยินจินเนเน တနင်္လာနေ့တနင်္လာနေ့သားကြီးတို့မှာမန္လာရဲ့ပုံမှန်ဘူးချိန်တို့ထက်3ဒီဂရီဆယ်စီယပ်မှာ4ဒီဂရီဆယ်စီယပ်အထိပိုခဲ့ပြီးစကိုင်းတိုင်းသားကြီးအောက်ပိုင်းမှာမန္လာရဲ့ပုံမှန်ဘူးချိန်အောက်1ဒီဂရီဆယ်စီယပ်စကိုင်းတိုင်းသားကြီးထပ်ပိုင်းမှာမန္လာရဲ့ပုံမှန်ဘူးချိန်အောက်5ဒီဂရီဆယ်စီယပ်နဲ့ကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာမန္လာရဲ့ပုံမှန်ဘူးချိန်တို့အောက်5ဒီဂရီဆ
နေ့ပူချိန်များမှာဘော်လခဲမြို့မှာ39ဒီဂရီဆယ်စီယံနဲ့အမ်းမြို့ပဲခူးမြို့ရွှေကျင်မြို့ညောင်လေးပင်မြို့လေးထပ်ပင်ပြည်မြို့နဲ့ရန်ကုန်မြို့လေခရမ်းမြို့မတိုင်းချောင်းမြို့ဖားဆောင်မြို့ကော့ကရိတ်မြို့ရောင်ဝတီမြို့မော်လမြိုင်မြို့ဘီလင်းမြို့နဲ့တိတ်ဆဲမြို့တို့မှာ38ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာပေါင်းမြို့မှာ 3.3 နှစ်လမောင်းမိုးညင်းမြို့မှာ 3.28 လမောင်းရွှေကူမြို့မှာ 3.23 လမောင်းမူဆယ်မြို့မှာ 3.1 လမောင်းနဲ့ညောင်ရွှေမြို့တီးတိမ်မြို့တွန်းဆန်မြို့မော်လိုင်းမြို့နဲ့ကလေးဝမြို့တို့မှာ 3.3-3.8 လမစီတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တော်နေပြီးကြံမင်္ဂလာပင်လယ်အော်မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တော်နေပြီးကျန်ဒီသားတွေမှာတိတ်တဲ့မှာတိတ်ထွက်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံရှေ့ပိုင်းဒေသတွေမှာလေပြာရောင်းနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိတ်နှဲငယ်မှာတိမ်တင်တင်ဖြစ်တော်နေပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိတ်ထွက်နေပါတယ်မြမပင်လေပြမလိုင်းရင်းနှင်းငယ်မှာအတင်းတင်းရှိပါမယ်။လိုင်းမြမမြမကဲရံတချောင်းနဲ့ကဲလွန်မလဲပင်တို့မှာ3ပေမှာ6ပေကန်ရှိနိုင်ပါတယ်။မနက်ပြန်မနက်အထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်းနယ်ချင်းပြည်နယ်တို့မှာနေရာစိတ်စိတ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာနေရာကျကျနဲ့ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ချောင်းရွာပြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာတိမ်တင်းတင်းဖြစ်တော်မှာမယ်အခုဆက်လက်ပြီးမနက်ပြန်အတွက်ဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
ဒီနေ့ကတော့ဒီနေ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 
င်ဟိုင်းနဲ့အနေဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုင်းနဲ့အနေဆုံးပူချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွန်းတဲ့နာရီချင်းထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြစမ်းမချမ်းသာကြပါစေရှင်။